ဲ့ကဘာကြီးပုံလေးလာဒီအကြောင်းရင်းပေါ့နော်တစ်ခုဖြစ်တဲ့မိသိန်းနဲ့ပတ်သက်ပြီးတော့အခုနိုင်ငံတကာအစည်းအဝေး COP28 မှာအသေးအံဆွေးနွေးနေကြပါလိမ့်ဆိုတော့မိသိန်းနဲ့ပတ်သက်ပြီးတော့ဆရာနည်းနည်းရှင်းပြပေးပါဆရာမိသိန်းကဘလောက်အင်ဂျင်နီယာကြီးမိသိန်းကတော့တကယ်တကယ်ကဘာဥစားတယ်ဆိုတော့ထွက်လာတဲ့တန်းငွေလိုပါလေ။ဒါတော့အပင်တွေဆွေးမြေ့သွားရင် anaerobic bacteria ပေါ့ oxygen မရှိတဲ့နေရာမှာဆိုသူကမိသိန်းဖြစ်လာတာ။အဲ့ဒီမိသိန်းကပင်လယ်ကျမ်းအောက်မှာလည်းရှိတယ်။ကျွန်တော်တို့ swarm လို့ခေါ်တဲ့မြစ်ပင်နေတဲ့နှုံးတွေနှုံးတွေအောက်မှာလည်းရှိတယ်။ glacier လို့ခေါ်တဲ့ဝင်ရိုးစုံကရေခဲပြင်အောက်တွေမှာရှိတယ်။အဲ့ဒီမိသိန်းတွေကအခြေခံအဖြစ် alkane လို့ခေါ်တဲ့ hydrocarbon ရဲ့အနိုင်ဆုံး number 1 carbon ကလုံးနဲ့ပါတဲ့ပစ္စည်းဖြစ်တယ်ဓာတုဗေဒကတော့ CH4 လို့ခေါ်ပါတယ်အဲ့ဒီ CH4 ကအပင်တွေ decay ဖြစ်တဲ့ခါပျက်စီးတဲ့ခါကျရင်ဖြစ်ပေါ်တယ်ထူးခြားတာကနွားတွေကိုကျွေးတယ်လို့သမြုပ်ပြန်တဲ့အကောင်တွေကအရွက်တွေကိုစားလိုက်ရင် methane ဖြစ်အဲ့သူတို့ဗစက်ကထွက်တယ်လို့သူတို့ရဲ့မစင်ပေါ့ကျွန်တော်နောက်ချေးတယ်မှာလေမိသိန်းတွေပါပါတယ်အဲ့ဒီမိသိန်းကတော့ကမ္ဘာဥအစမှာဖြစ်လာတယ်လို့ဒီနောက်ပိုင်းကအိန္ဒိယလိုနိုင်ငံတွေကတော့အတော်လေးကိုသိတာဘာကြောင့်လဲဆိုသူတို့ကနွားလည်းများတယ်နွားကိုလည်းကူးဝယ်တယ်နောက်ချေးကိုသူတို့ကထည့်အနေနဲ့သုံးတယ်အဲ့ဒီမိသိန်းကအမှန်အားကောင်းတဲ့လောင်စာအနေနဲ့သုံးလို့ရတယ်ဒါကြောင့်မိသိန်းကိုဒီနောက်ပိုင်းမှာလူတွေလုံယူရမယ်ဆိုတော့ရှာလိုက်တဲ့ခါမှာစီဝါတန်းငွေဆိုတော့လုပ်တယ်ဘိုင်ယိုဂတ်စ်အနေနဲ့လည်းမီသိန်းကိုတုံ့ပြန်ကြတယ်သို့တော့မီသိန်းကသဘာဝတန်းငွေတွေမှာပါဝင်တဲ့တစ်ခုဖြစ်ပြီးတော့လေထုထဲကိုပြန့်သွားရင်အဲ့ဒါသဘာဝပတ်ဝန်းကျင်ပျက်စီးတယ်ဆက်မီသိန်းကိုဘာလို့ဖန်လို့ရင်တန်းငွေလို့ခေါ်တာပါလဲဆရာသူ greenhouse gas ဆိုဘာလို့ခေါ်လဲမီသိန်းကရေငွေ့ကာဗွန်ဒိုင်အောက်ဆိုက်တို့လိုပဲသဘာဝကြီးအပေါ်မှာ blanket စောင်ကြီးခြုံလာတယ်လို့ပြောတော့ပိတ်ဆို့ဝင်လာတဲ့နေရောင်ခြည်ဟာအလင်းအနေနဲ့ဝင်လာတာကိစ္စမရှိဘူးပြန်ထွက်သွားတော့အပူလှိုင်းအနေနဲ့ပြန်ထွက်တဲ့အချိန်မှာအဲ့ဒီကောင်ကိုသူကပေးမထွက်တော့ဘူးအဲ့တော့မီသိန်း gas ကကာဗွန်ဒိုင်အောက်ဆိုက်တက်ကိုအစ340လောက်ပို့တော့ဒီဟာကြီးကိုပုံမွေးအောင်ပြုလုပ်နိုင်တယ်ဒါကြောင့်မီသိန်းကိုထိရမယ်ဆိုတော့ဖြစ်လာဒီတန်းငွေကိုထွက်လာတဲ့နေရာတွေအများကြီးကဘာမှာရှိပါသေးတယ်ဒီဟာကြီးပုံမွေးလာလို့ glacier ဆိုတဲ့ရေခဲပြင်တွေပြိုကွဲတဲ့အချိန်မှာအောက်ကနေတော့မီသိန်းတန်းငွေတွေထွက်လာတယ်ဒီမီသိန်းတန်းငွေတွေကဒီဟာကြီးမှာပတ်ချလဲသွားနေတဲ့ဟာတွေဖြစ်နိုင်လို့ခုန greenhouse gas ရ7ရာခိုင်နှုန်းကနေ38ရာခိုင်နှုန်းထိကိုသူကကမ္ဘာကြီးကိုပို့တော့ပူနွေးစေလာတယ်။ဒါကြောင့်သူတွေကကြောက်ကြတာပေါ့နော်။မီသိန်းကိုတော်တော်ဒါကြောင့်မီသိန်းကိုတော်တော်လေးကိုကြောက်ကြတယ်။ဆက်ခုမီသိန်းအကြောင်းပြောသွားတာကကမ္ဘာအစအထက်ကရှိတဲ့မီသိန်းကအခုရေခဲပြင်အောက်ကအစပေါ့နော်။ဒီတက်ဆွေးတက်နေတဲ့နောက်နွားတွေကအစထုတ်နေတယ်။နောက်တခြားဘယ်နေရာများမီသိန်းတန်းငွေကိုထပ်ရနိုင်ပါသေးလဲဆက်ကျွန်တော်တို့မီသိန်းတန်းငွေကိုရေနံထုတ်တဲ့နေရာကနေအများကြီးထွက်လာတယ်။ရေနံဆိုတာဒီမြေအောက်ထဲမှာပေါ့ရေနံတွင်းတူးတဲ့နေရာကနေပေါ့အများဆုံးထွက်လာတယ်။နောက်တစ်ခုကတော့သဘာဝတန်းငွေအဲ့ဒီကလည်းအထူးပါလား။သဘာဝတန်းငွေတွေတော့မီသိန်းကအတော်လေးကိုများပါတယ်။ propane butane စသဖြင့်ရှိတဲ့တန်းငွေတွေထဲမှာကျွန်တော်တို့ဝမာပြီးမှတုံးတဲ့ LPG လို့ခေါ်တဲ့ liquefied petroleum yes ဥမော်တကားတွေမှာတချို့သုံးနေပါတယ်အဲ့ဒီ LPG ကိုကြည့်လိုက်ရင်မီသိန်းကအများကြီးပါအဲ့ဒီမီသိန်းကတာမန်အဖြစ်တော့ထိနိုင်ပြီထင်ပေမဲ့မဟုတ်ပါဘူးသူက gasket တွေဂျိုးချောင်းဂျိုးချောင်းကြားနေသူအများနဲ့ထွက်လာတယ်အဲ့တော့သူထွက်လာပြီးရင်ကဘာကြီးကိုပြန်ပြန်သွားတာဒါကြောင့်ကျွန်တော်တို့ LPG ကိုတနေရတနေရပို့တယ်ဆိုရင်သူကထွက်ပြီးဒီ gas pipeline တွေကလည်းထွက်တာအများကြီးရှိတယ်အထူးသဖြင့်အရှိအလယ်ပိုင်းအဲဒီကနေတော့မီသိန်းတွေအများကြီးထွက်လာတယ်။အိမ်မှာထမင်းချက်တဲ့ဟင်းချက်တဲ့ gas မီးဖို့ရေအကုန်လုံးကမီသိန်း leak ဖြစ်တာတော့သိကြပေါ့ဖြစ်ပါတယ်။ဒ
ဒါကြောင့်ဒါကိုဘယ်လိုထိန်းသိမ်းမလဲဆိုတော့ဟိုပညာရှင်တွေနဲ့ပေါင်းလို့လုပ်နေကြတယ်။ဆရာဒီမိသိန်းတန်းတွေကတော်တော်ပေါ့နော်လူတွေအတွက်တော်တော်အန္တရာယ်ရှိနေတဲ့တန်းတွေဖြစ်နေတယ်။ဆရာဒီတန်းတွေကိုပေါ့နော်ထိန်းချုပ်ထိုင်အောင်ဘယ်လိုနည်းလမ်းတွေနဲ့လုပ်နိုင်လဲ။ဒီအပေါ်ထွက်သွားတဲ့မိသိန်းကိုတော့ကျွန်တော်တို့ကဘယ်လိုကထိန်းချုပ်လို့မရအောင်နောက်ထပ်မထွက်အောင်ပဲကျွန်တော်တို့ထိန်းချုပ်လို့ရဆိုတော့ကျွန်တော်တို့ဒီ gas pipeline တွေဟိုတက်နေကြအဖူချိန်မမြင့်တဲ့ချိန်မှာပဲလုပ်လို့ရမယ် gasket စိတ်ကိုကျွန်တော်တို့ပြုတ်ပြင်းရမယ်နောက်ထပ်ကျွန်တော် solvent တွေမျိုးပေါ့မိသိန်းပျော်ဝင်နေတဲ့ solvent တွေကိုကျွန်တော်တို့စဉ်းစားပါမိသိန်းဟိုမြင်းများပျော်ဝင်အောင်ကျွန်တော်လုပ်ရမယ်နောက်တော့တနည်းတနည်းပို့တဲ့အခါမှာအေးတဲ့အေးခဲအောင်လုပ်တော့ပို့ဖို့ပဲသူတို့စီစဉ်ကြပါတယ်တခြားနီလန်းတော့အများကြီးမရှိပါဘူးတကယ်တကယ်တော့100% လောက်လူတွေကြောက်ဖြစ်ရတဲ့ဟာဆိုတော့ပြောနေရပါတယ်အဲ့တော့မိသိန်းကိုထိန်းချုပ်ဖို့ဆိုတဲ့ဟာကဒီမိသိန်းတန်းငွေကို convertible ကိုကျွန်တော်တို့တစ်ခုမီးရှို့ရမယ်သူထွက်လာတဲ့ဟာကိုအပြင်မထွက်အောင်လို့ကျွန်တော်တို့ဒီဘလိုနည်းနဲ့မထွက်အောင်ကာကွယ်ရမယ်စတာတွေကိုသူတေသနာလုပ်ဖို့အတွက်ကိုเนาะဒါကိုအစ်စ်ပြန်ပြီးတော့ကောင်းအောင်လုပ်ဖို့အတွက်နိုင်ငံအခု50လောက်ပါနေတော့ငွေကြေးတွေထည့်ရပါတယ် COP28 ဆိုတဲ့ဟာเนาะဒူဘိုင်ရဲ့ conference ပေါ့အဲ့အစည်းအဝေးမှာကြတော့လူတွေကတော်တော်ကြောက်သွားတော့ဒီ COP28 ပြီးတဲ့နောက်မှာ net zero ပေါ့เนาะမိသိတုံညဖြစ်တဲ့ ठी ပေါ့လုပ်မယ်ဆိုတော့ရွေချက်နဲ့တို့လုပ်ထားတာရှိပါတယ်ဒီအပူချိန်ကလည်း2050မှာဆို1.5 degree ထက်ပိုတော့မတက်အောင်ထိချုပ်ဖို့စူးစမ်းနေကြပါတယ်ဒေါက်တာခင်မောင်ညိုရဲ့ပြောကြားခြင်းလည်းပဲဒီသတင်းပတ်အတွက်သိပ္ပံနဲ့ဤပညာကဏ္ဍကိုဒီမှာပဲရန်နာလိုက်ပါစေနောက်တစ်ပတ်မှာပြန်ပြီးဆုံရအောင်